အားလုံးပဲမင်္ဂလာပါခွန်ကျော်ကျွန်တော်နောက်တစ်ပုတ်အနေနဲ့ကိုဝီလာရဲ့လမ်းဘေးမှာရှိသည်ဆိုတဲ့ချင်းကိုကျွန်တော်တီးပေးပါမယ်။ဒီချင်းကိုကျွန်တော် e-key နဲ့တီးပါမယ်။လေးကွက်မြောက်မှာညှက်လိုက်မယ်1 2 3 4 4ပါးလောက်မှာကျွန်တော်ညှက်မယ်ပြီးတော့ကျွန်တော် c နဲ့ကင်မယ်ဒီထဲမှာပါမယ် key ပြောပြမယ် c e minor g minor g f သူရဲ့ strumming ကတော့ကျွန်တော် slow ပို့အမြန်နီးနေမှာstrumming a half bar တွေပဲသွားတာဖြစ်ပါတယ်ကျွန်တော်အစပိုင်းမှာကျွန်တော် plucking နဲ့ဆိုပေးမယ်နောက်ပိုင်းကျတော့ကျွန်တော်လက်ခံနေပေါ့နော်ကျွန်တော်အဲ့လိုဆိုပေးပါမယ် Open so let show care to a dwell lambo lele ne to a dwell guni bo tin shi di singeli mya bai pi bor ku twa lambo ma taung sa du twa na ha mye den shi di let me ye au le ma pi bu saung ni da nwe u tu ye lambo ma yong kan ni du re twa du ru twa ye e twa au nga lou ni ya di naung da အားလုံးဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်။တခုခုကျွန်တော်ကိုအကြံပေးခြင်းတဲ့ဟာတွေရှင်ကျွန်တော်ခေါ်မယ်မှာတစ်ချက်ပြောစီခြင်းပါတယ်။ပြီးတော့ plucking tini ရောမတည်သေးတဲ့တူတွေတက်မတင်ရသေးတဲ့တူတွေတက်ကျွန်တော်တင်ပြီးသားဟာလေးတွေရှိပါတယ်။အဲဒါကိုကျွန်တော်ဒီဗီဒီယိုရဲ့အောက်မှာကျွန်တော် link လေးချပေးပါမယ်။ plucking တင်ခြင်းတော့အဲ့ဒီ link လေးကိုနှိပ်ပြီးတင်လို့ရပါတယ်လို့အားလုံးဆင်ပြေပါစေလို့ကျွန်တော်မျှော်လင့်ပါတယ်။နောက်ပုံမှာတွေ့ကြရအောင်။